Okay အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုကတော့ကျွန်တော်တို့ဒီကားမှာspoiler တက်မှာပေါ့နော်ဒီကားကိုကျွန်တော်စားဝယ်တဲ့အချိန်ကတော့ကားမှာ spoiler မပါဘူး sport car ဆိုတာလည်းကျွန်တော်တို့ spoiler မပါဘူးဆိုလို့ရှိရင်ဖင်ပြောင်ကြီးနဲ့တိတ်ပြီးကြည့်လို့မလှအောင်ဆိုတော့ကြည့်လို့လှအောင်ကျွန်တော်ဒီနေ့ဒီဗီဒီယိုမှာကျွန်တော်ဒီ spoiler ကိုဒီကားမှာတက်မှာဖြစ်ပါတယ်ကျွန်တော်တို့ကဒီမှာဈေးတက်အောင်ဆိုပြီးတော့ကျွန်တော် Yahoo auction ကနေပဲရှာဝေးထားတယ် original တော့မဟုတ်ဒီ original ကအရင်ဈေးကြီးတယ်မနိုင်ဘူးတိတ်မနိုင်ဘူးဒါပေမဲ့လည်း तू အနေထားကြည့်လို့ရှိရင်ဒီကားနဲ့ဒီကောင်အနေထားလေးနဲ့တိတ်တော့မဆိုးပါဘူးเนาะတက်မယ်ဆိုလို့ရှိရင်ဒီ original နဲ့ဒီပြောင်းကျွန်တော်ဒီဈေးပပေါ်နဲ့ပြောင်းဝင်ထားတဲ့ဟာနဲ့ဘာကွာလို့ဆိုလို့ရှိရင်ပထမဆုံးတစ်ချက်ဒီကောင် original ဆိုလို့ရှိရင်ဒီကောင်ကဟို LED မီးပါတယ်ဗောနော်ဒါပေမဲ့အခုဒီကောင်ကျွန်တော်ပြန်ဝယ်ထားတဲ့ဟာကျတော့ LED မီးမပါဘူးဒါပေမဲ့ရောင်ပြန်မီးချောင်းလေးပဲဒီတိုင်း fake လေးပဲသူတတ်ထားတာဒါပေမဲ့လည်းဟိုကြည့်ရတာတော့တိတ်တော့အချိန်ကြီးမစိုးပါဘူးအဆင်ပြေပါတယ်မီးတစ်ပတ်တွေပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ wiring line တွေပါတယ်ညာနေပို့ပြီးတော့အလုပ်ရှုပ်တည်တယ်လောက်ရတာဗောနော်နောက်တစ်ခုကကျတော့ကျွန်တော်ဒီ spoiler မှာဘာပြဿနာဖြစ်လဲဆိုတော့ဒီကောင်ကနှစ်ဖက်တိတ်နဲ့ကတ်ထားတယ်ဆိုတော့နှစ်ဖက်တိတ်နဲ့ဒီမှာဒီလိုပဲကတ်လိုက်လွယ်ကူကူပဲပြီးသွားပြီဒါဆိုလို့ရှိရင် spoiler တက်ပြီးသွားပြီဒါပေမဲ့ကျွန်တော်တို့ဒီနှစ်ဖက်တိတ်နဲ့ဆိုလို့ရှိရင်ကျွန်တော် highway တွေမှာ speed နဲ့မောင်းမယ်ဆိုလို့ရှိရင်အန်ဒီရများတယ်ပြုတ်ထွက်သွားလို့ပြုတ်ထွက်သွားတာပြဿနာမရှိပြုတ်ထွက်သွားပြီးတော့အနောက်ကကားတွေပါတွေတိုက်မိမယ်သွားတိုက်မိမယ်ဆိုလို့ရှိရင်နေထိုင်နေဟိုသူများကားကကျွန်တော်ယော်ပေးနေရတဲ့အနေအထားဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုမှာဒီကောင်းဟို double take နဲ့အချိန်နေမကောင်းဆိုတော့ double take ကျွန်တော်ဒီနေရာမှာ nut ဆွဲမှာပေါ့နော်ပြီးတော့ဒီ original ဆိုလို့ရှိရင်ဒီကောင်ကဒီမှာဟို nut အထိုင်နေ nut တွေပါပြီးသားကျွန်တော်တို့ဒီကောင်ဒီ body မှာပဲကျွန်တော်တို့ nut အပေါက်ပြန်ဖောက်အောင်အခုကကျတော့ nut ဆွဲပြီးသားမပါဘူးဆိုတော့သူကဟိုဒီမှာကျွန်တော်တို့ nut အပေါက်ဖောက်ရမယ်ပြီးတော့ဒီ body မှာလည်းကျွန်တော်တို့ nut အပေါက်ဖောက်ရမယ် okay ကြည့်လိုက်အောင်ကျွန်တော်တက်တလောက်မှတ်တလောက်နေနဲ့လောက်မှာပေါ့နော်ရန်တမ်းပြီးတော့ okay let's go အဲ့ဒါနေရာလေးခဏထားလိုက်
Okay အဲ့ဆိုရင်ပိုင်လာတော့တက်လို့ပြီးတော့ပြီတော့ဖိုင်နေပြောရနော်ကိုလို့ကိုကောင်းခုနည်းနည်းလေးအခက်ခဲလေးတွေ့ပါဘာအခက်ခဲလေးလဲဆိုတော့ဒီကောင်ကကျွန်တော်အပေါ်ကနေနပ်ဖောက်တဲ့နေရာအောက်ကနေနပ်ပြန်ဆွဲဖို့ဘော်ဒီကနှစ်ထပ်ဖြစ်နေဘယ်လိုမှနပ်ဆွဲလို့မရနပ်ဆွဲလို့မရတော့ကျွန်တော်ကဘာလုပ်လဲဆိုတော့သူ့ဘော်ဒီကိုပဲကျွန်တော်အရစ်ဖို့တဲ့ပုံစံမျိုးနဲ့ဆွဲပြီးတော့ဒီ body နဲ့ပဲပြစ်ချက်လိုက်တော့เนาะဒါပေမဲ့အရင် double take နဲ့နှစ်ဖက်တိတ်နဲ့ဆိုင်တော့တော်တော်လေးတော့ခိုင်သွားပြီကြာတော်တော်လေးခိုင်သွားပြီဆိုတော့အခုဆိုလို့ရှိရင်ဒါ highway မှာကြိုက်သလို speed နဲ့ကြိုက်သလိုမအောင်တော့ view side ကြမလို့တော့เนาะအနောက်ကားကြီးပြုတ်ထွက်ပြီးအနောက်ကားကြီးတိုက်မှာပါ view side ကြမလို့တော့ very good okay ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲသူကလည်းသူတော့ကြည့်လို့တော့အဆင်ပြေတာပဲเนาะဒီတလေးနဲ့ဆိုတော့เนาะဒီလောက်ပဲတော့သူ့ကားနဲ့သူ့ဟာနဲ့သူ့လေးနဲ့သူ့စီးတန်းသူတော့မစိုးပါဘူးကြည့်လို့တော့အဆင်ပြေပါတယ်GTR တို့ဘာလို့မတော်ပြီးတော့ဒီလိုဇီဘောရဟာကြီးတော့မတက်တော့ဘူးဗျာเนาะသူ့ဟာနဲ့သူပေါ့ okay ကျွန်တော်ဒီ PC တွေကိုဘယ်ဝယ်လဲဆိုတော့ကြံပေးချင်တာကကျွန်တော်ဒီ PC တွေကိုဒီ spoiler တို့အလွိုင်းတို့တာယာတို့ကြတော့ဘမ်ပါတို့ဘာလို့ညာလို့ကြတော့ကျွန်တော် Yahoo ကနေဝယ် Yahoo မှာကြတော့ဒီကား body ဘိုင်းနဲ့ sub PC ဘိုင်းနဲ့ဆိုင် sub PC နဲ့ပတ်သက်တဲ့ဟာတွေတော်တော်များများအကုန်လုံးကြီးပါ Yahoo မှာဝယ်လို့ရဒီကားအတွင်းပိုင်းဒီ accessory ဘိုင်းတွေကြတော့ကျွန်တော်က Amazon ကနေဝယ်ဒီ Amazon မှာကြတော့ဒီ accessory ဘိုင်းတွေအစ်စ်တွေပေါ့နော်မီးနဲ့ပတ်သက်တဲ့ဟာတွေပါနေကြတော့ကျတော့ Amazon နဲ့ပဲအိမ်မှာမျိုးပဲကျွန်တော်ဝယ်ဒီတခြားဂျပန်မှာဆိုလို့ရှိရင်တခြား Meduca တို့ဘာလို့ညာတို့တခြား app ဒီ online shopping တွေအများကြီးရှိပါတော့တရားပဲပြေဝယ်လို့ရပါတယ်ဒါပေမဲ့တစ်ခုသတိထားမှာအမကကျန်ရှိတဲ့ online shopping မျိုးဖြစ်ဖို့တော့လိုတယ်နော်ဒီ Amazon တို့ဂျပန်မှာဆိုရင် Amazon တို့ Yahoo ကကျတော့တော်တော်လေးအမကကျန်ရှိတယ်လို့ပြောရမှာနော်တခါမှပစ္စည်းမရောက်တာတို့မှာလည်းပစ္စည်းနဲ့လွဲနေတာမျိုးတွေတောင်းရင်မရှိဘူးပြီးတော့ Amazon ကကြတော့လေပစ္စည်းလွဲနေရဆိုရင်ကိုယ်ဝယ်တဲ့ပစ္စည်းနဲ့ဒီရောက်လာတဲ့ပစ္စည်းနဲ့လွဲနေဆိုလို့ရှိရင်ကိုပြန်ပြီး refund လုပ်လိုက်ရဆိုတော့အရင်အဆင်ပြေ okay ဒါဆိုရင်ဒီနေ့တော့ဒီလောက်ပဲเนาะနောက်ထပ်ပြီးတော့ဘယ်လိုဗီဒီယိုတွေလာအောင်မလဲဆိုတာဆက်လက်စောင့်ကြည့်ကြပါဦးเนาะကျွန်တော်ရဲ့ YouTube channel လေးကိုလည်း like and subscribe လုပ်နေဒီပေးပါအောင်လို့ဒီနေ့လေး share ပေးလို့ရတယ်เนาะအားလုံးပဲတော်ရလာဒီထက်ကြပါလို့အားလုံးကျေးဇူးများတင်ပါတယ် okay bye bye